ခုနောက်ပိုင်းဒါတော်လင်းတက်ဖွဲ့တွေကပေါ့နော်အဲနေရာဒေသအနှံ့မှာရှိတဲ့တိုက်ပွဲတွေမှာအောင်ပွဲတွေရလာရခြင်းရဲ့နောက်ကွယ်အကြောင်းရင်းကဘာဖြစ်မှာမင်္ဂလာပါအခုကျွန်တော်တို့ဒါတော်လိုင်းရဲ့တက်ဖွဲ့တွေ PDF သူရဲကောင်းနေပေါ့နော်အဲသူတို့တွေအခုဆိုရင်ဒါနေရာအနှံ့မှာအောင်မြင်မှုတွေရနေကြတယ်အဲနိုင်ငံရဲ့နေရာအနှံ့ဒေသကြော်များများပါပေါ့နော်အောင်မြင်မှုတွေရယူနိုင်နေကြတယ်အဲ့တော့အဲဒီလောက်နှစ်ကာလနည်းနည်းလေးနဲ့ခုနလိုတင်တန်းဆိုရင်လည်းကာလတူလေးပဲယူခဲ့ရတဲ့ဒါလူငယ်တွေကပေါ့နော်အခုဆိုရင်190လောက်လေ့ကျင်တာပြည့်ဝနေပါတယ်ဆိုတော့အဂျမ်ဘတ်စစ်တပ်ကိုတိုက်နေတာအခုဆိုရင်အောင်မြင်မှုတွေအတိအထိရနေတယ်ဆိုတော့ဘယ်အကြောင်းအရာတွေကြောင့်မလို့အခုလိုမျိုးအောင်မြင်ရတယ်လဲဆိုတဲ့ဟာမျိုးကြီးကျွန်တော်တို့တွေးမိတယ်ပေါ့နော်အဲတွေးမိတယ်အမြင်လဲမြင်လာရတယ်အပြီးတော့ကျွန်တော်တို့တွားကြလာကြတဲ့အခါမှာအဲသူတို့နဲ့ယဉ်နီခွင့်ရတဲ့အခါအဲဒါမှမဟုတ်လဲသူတို့နဲ့လက်ပတ်တတိနေခွင့်ရတဲ့အခါမှာအဲဘာမှမဟုတ်တဲ့အမူကျင့်လေးတွေလို့တော့ပြောလို့ရတယ်ဒါပေမဲ့အဲ့အမူကျင့်လေးတွေကအဓိကအချက်တွေဖြစ်သွားတော့ဒီလိုမျိုးအောင်မြင်မှုကြီးတွေရလာတယ်ဆိုကျွန်တော်တော့ယူဆတယ်ပေါ့နော်အဓိကတော့အဲကျွန်တော်မြင်ခဲ့ရတဲ့ဟာလေးတွေမှာအဲအားရစရာကောင်းတဲ့အဲဒီအမှုအကျင့်လေးတွေအပြုမှုလေးတွေစိတ်သက်ပိုင်းဆိုင်ရာလေးတွေကိုကျွန်တော်ပြောချင်လာအဲပြောရရင်တော့ကျွန်တော်သူရဲကောင်းတွေအတွက်ကျွန်တော်ကြွားမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်သူရဲကောင်းတွေမြေပြင်မှာဘလို့လေးတွေနေထိုင်နေကြတယ်ဘလို့စိတ်ထားမျိုးတွေရှိတယ်ဆိုတဲ့ဟာကိုကျွန်တော်ပြည်သူတွေသိစေချင်တယ်ပေါ့နော်အဲဒါကြောင့်မလို့အဲကျွန်တော်သွားခဲ့တဲ့ချိန်မှာမြင်ခဲ့ကြုံခဲ့တွေ့ခဲ့ရတဲ့အဖြစ်အပျက်လေးကိုအခြေခံပြီးတော့ကျွန်တော်ပြပြမယ်ပေါ့နော်အဲချို့အကြောင်းအရာကြီးကြရင်ကျွန်တော်ဒါစက်တက်သေးကငမိုက်သားရင်လည်းကျွန်တော်ရှင်းပြီးပြောမယ်ဘာလို့လဲဆိုတော့အဲ့ထာမှာပို့ပြီးတော့မြင်သာစေတာရှိတယ်ပေါ့နော်အဲပထမဆုံးချက်တွေ့ရတာဆိုရင်ဒါအလုပ်ကိုဘယ်လိုပြီးအောင်လုပ်မလဲဆိုတဲ့ဟာရယ်ပြီးရင်အလုပ်ကိုဒီအလုပ်ကိုလုပ်နေရတဲ့အလုပ်ကိုဘယ်လိုပိုကောင်းအောင်လုပ်မလဲဆိုပြီးအာယုံစူးစိုက်နေတဲ့ဟာရယ်အဲ့ထာမှာကြွားချရရရှိအဲကျွန်တော်ဒါစက်တက်ထဲမှာနေရတဲ့အချိန်မှာစစ်တပ်ကမနက်တန်းစီလိုက်ပြီဆိုတော့အလုပ်တစ်ခုတာဝန်တစ်ခုပေးတယ်အဲဥစ္စာကိုပြီးဖို့အတွက်ပဲသူကလိုချင်တာအဲပြောတာရှိပါတယ်ဆိုတာရေဘူးပေါက်တာမလိုချင်ဘူးရေပါတာပဲလိုချင်တယ်ဘလို့ပဲပြီးအောင်လုပ်လို့မင်းပြီးဖို့ပဲလိုတယ်ဆိုတဲ့ပုံစံမျိုးပြောကြရရှိတယ်အဲ့တော့အောက်မှာရှိတဲ့ဒီစစ်သားတွေကဘာဖြစ်သွားလဲဆိုတော့သူကအလုပ်ပြီးဖို့အတွက်ပဲသူတို့အယုံဆိုင်နေသူတို့ခေါင်းထဲမှာအဲ့ဒါပဲရှိဒီအလုပ်ပြီးမှငါနားရမယ်ဒီအလုပ်ပြီးရင်ပြီးတာပဲအဲ့တော့အဲ့အလုပ်ပြီးဖို့တော့ပဲသူတို့လုပ်တဲ့အခါမှာအဲ့ဒီလောက်ကကောင်းလားမကောင်းလားဆိုတဲ့ဟာကြီးသူတို့စိတ်ဝင်စားအောင်ကောင်းအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကြီးလည်းမရှိဘူး။အဲဒါကြဒီမျက်ပေါက်ဆိုရင်မျက်ပဲပေါက်။အဲ့ဒီမျက်ပေါက်ပြီးတော့ဘေးနားမှာလိုအပ်လို့ထပ်ပြီးတော့ဒါကြောက်ခဲတွေတူးပေးရမယ့်ဟာတို့တင့်မြစ်တွေပေါ်ပေးရမယ့်ဟာတို့အဲ့ဒါကြီးသူတို့မစင်စားအောင်။အဲ့ဒါကြတော့မျက်ဆိုမျက်ပဲပေါက်ချသွားလိုက်တယ်။အဲဒီမျက်ပေါက်ပြီးလို့ပြီးမှသူတို့နားရမယ်ဆိုတဲ့စိတ်မျိုးနဲ့လှုပ်သွားတော့ဒီလောက်တစ်ခုကပြီးတော့ပြီးတယ်ဒါပေမဲ့ကောင်းတဲ့အလုပ်တစ်ခုမဖြစ်သွားဘူး။ပြီးပြည့်စုံတဲ့အလုပ်တစ်ခုမဖြစ်သွားဘူး။ညာကြောက်တော်လိုင်းတက်ဖွဲ့တွေဗီဒီယိုတွေကြအဲ့လိုမဟုတ်ဘူး။ဒီအလုပ်ကိုဘလို့ပို့ကောင်းအောင်လုပ်မလဲဆိုတဲ့စိတ်နဲ့တွားနေတဲ့ဟာတွေအများကြီးတွေ့ရအများကြီးတွေ့ရအဲတချို့ဆိုရင်ဗျာအဲသူတို့မဟုတ်ရတယ်သူတို့လုပ်နေရတဲ့အလုပ်တွေရှိတယ်အဲသူတို့ဒါစနိုက်ပါလားဒရုန်းလားအဲဒီလိုမျိုးလုပ်နေရတဲ့ဟာတွေရှိတယ်အဲအဲ့လိုလုပ်နေရတဲ့အထဲမှာသူတို့ရတဲ့မဟုတ်ဘူးတွေကိုစိုက်ထည့်ပြီးတော့အဲ့အလုပ်ကိုပို့ကောင်းအောင်ဘလို့လုပ်မလဲအဲစနိုက်ပါဆိုလဲစနိုက်ပါအဲပို့ကောင်းတဲ့စကုပ်တွေဘလို့တက်မလဲဘလို့ဝယ်မလဲရတဲ့မဟုတ်ဘူးတွေကနေဘလို့စုမလဲဆိုပြီးတော့ကိုကပါစိုက်ပြီးတော့အဲ့ထဲကိုထည့်ပြီးတော့ဒါပိုကောင်းအောင်စဉ်းစားနေတဲ့အာယုံဆိုင်ပြီးလုပ်နေတဲ့ VDF တပ်ဖွဲ့တွေအများကြီးပဲအများကြီးဒရုန်းဆိုတဲ့ဒရုန်းအဲ့လိုပေါ့နော်မနက်မိုးလင်းတာနဲ့အဲဒီဒရုန်းလေ့ကျင့်ပြန်သန်းမှုအတွက်ကိုအဲသူ့ဒရုန်းကဘယ်လိုအခြေအနေရှိလဲအဲတိုက်ပွဲဝင်မှုအသင့်ဖြစ်ရလားအဲ့လိုပုံစံမျိုးနဲ့လေ့ကျင့်ပြန်သန်းနေရရှိတယ်အဲ့လိုပုံစံမျိုးနဲ့ကိုယ့်ကိုယ်အမြဲဒါဓာတ်လိုမျိုးတွေးနေတဲ့အဖွဲ့တွေအများကြီးရပေါ့နော်အဲ့ဒါကဘယ်သူမှခိုင်းတာမဟုတ်ဘူးကျွန်တော်တက်ဖွဲ့တွေကသူ့ရဲ့အသိစိတ်တည်းနဲ့ကိုသူတို့လုံနေကြတာအဲ့ဒါဆိုတော့အဲ့နှစ်ခုမှအရန်ကွာခြားသွားတယ်အလုပ်တစ်ခုကပြီးတော့ပြီးသွားတယ်ပြီးပြည့်စုံတာမျိုးမဖြစ်တာရယ်လုံးဝအလုပ်တစ်ခုကပြီးပြည့်စုံဆုံးပြီးသွားတဲ့ဟာရယ်ကွာခြားသွားတဲ့အခါအရန်ကိုတိတာသွားရရှိတယ်ပေါ့နော်အဲပြီးရင်ဒီကိုလုံနေရတဲ့အလုပ်ပေါ်မှာတကယ်စိတ်နှစ်ပြီးတော့လုံတဲ့အခါဒီအလုပ်ပေါ်မှာတကယ်ကိုတိစိတ်ကစတိရှိပြီးတော့ဒီလုံပေါ်မှာတကယ်ကျွမ်းကျင်သွားတဲ့သူတွေဖြစ်သွားစေတယ်အဲ့ဒီခါကလည်းအဓိကတော့ချက်တွေအနေနဲ့ပါတယ်ပေါ့နော်ဒါတွေဆိုရင်ဒါကအကဲပြောရင်တော့အရန်ကြီးမတဲ့အချက်ကြီးရေမဟုတ်ဘူးအရန်ကိုအရေးကြီးပါတယ်ဆိုတဲ့အချက်ကြီးရေမဟုတ်ဘူးဆိုတော့မြန်တကယ်အရေးပါတဲ့အချက်တွေဖြစ်နေတာပေါ့နော်နောက်တစ်ခုကတော့ဒါကြောင့်ဒါအမိတ်နာခံတတ်တာပေါ့နော်အမိတ်နာခံတတ်တာအဲတိုက်ပွဲတွင်းမှာအမိတ်နာခံတတ်ဖို့ကအရန်ကြီးကြီးတယ်ဘာလို့လဲဆိုတော့တိုက်ပွဲတွင်းမှာဆိုတာတည်ရတိုင်းပဲကျွန်တော်ကတစ်ဖက်နဲ့တစ်ဖက်ဒါတည်စီနိုင်တဲ့လက်နက်တွေတုံးပြီးပြစ်ခတ်နေတာဖြစ်လို့လူကတည်ရမှာကြောက်ကြ
အကြောက်ကြောက်လက်နဲ့ကြီးတန်းနေတောင်းရှိနေမယ်ပြီးရင်ဒါလက်နဲ့ငယ်ကြီးတောင်းလျှောက်ဖြတ်နေမယ်အဲ့လိုကြားထဲမှာပေါ့နော်ဒီကရောက်သွားပြီဆိုရင်တေးရမှာတော့ကြောက်ကြအကြောက်ကြတဲ့အခါကိုကအကာအွယ်ရှိမဲ့နေရာတွေမှာပုံအောင်တာတွေရှိတယ်အဲ့အချိန်မှာဖြစ်ပြက်နေတဲ့ဟာတွေကိုလုံးဝကြောင်တောင်ဖြစ်သွားမျိုးတွေရှိတယ်ပြောရဲဆိုရဲစကားတွေမကြားတော့တာတွေရှိတယ်အဲ့လိုမျိုးအခြေအနေမျိုးကိုဒါခုနကလိုမျိုးဒါအမိန်ပေးနေရတဲ့သူကတက်တက်ရှိတယ်ပေါ့နော်ခေါင်းဆောင်လုပ်တဲ့လူကအမိန်ပေးနေရအဲ့လိုအမိန်ပေးတဲ့အခါမှာအဲ့အမိန်ကိုနာခံတတ်ဖို့ကအရင်အရေးကြီးတယ်အဲ့တော့ဥဆောင်တဲ့သူခေါင်းဆောင်လုပ်တဲ့သူကအဲ့နေရာကိုတကယ်အရေးချင်းအပြည့်နဲ့ရောက်လာတဲ့သူဆိုရင်ဒီတိုက်ပွဲကိုဘလို့အလှည့်ပြောင်းလုပ်ရမလဲဆိုတဲ့ဟာကသူအပေါ်စီးကနေကြည့်နေသလိုပဲအဲ့လိုမြင်နေရမြင်နေရကြောက်အခုနောက်လိုမျိုးတိုက်ပွဲဝုန်းဝုန်းချင်းချင်းဖြစ်လိုက်ပါပြီဖြစ်ပြီဆိုတာနဲ့ဟာလက်နေကြီးအဖွဲဘယ်ဟုတ်သွားဟာပွိုင်းတက်စိတ်ကဘလို့ထောက်ဟာအနောက်ကနေပြီးတော့ဘလို့ကာပြစ်ပြစ်ပေးအဲ့လိုမျိုးပုံစံမျိုးတွေကိုသူကအမိန်ပေးရအဲ့လိုအမိန်ပေးတဲ့ခါမှာခုနောက်လိုမျိုးအမိန်နာခံမှုမရှိတဲ့သူကကြတော့ကြောက်လန့်ပြီးတော့သူကဘာမှလိုက်မလုပ်တတ်တော့ဘာမှပြောရလဲနားမထောင်တော့အဲသူလှုပ်ချင်တယ်လို့ဒါမှမဟုတ်လဲပုံနေမယ်အဲ့လိုပုံစံမျိုးဖြစ်သွားတယ်ဒါပေမဲ့အမိနာခံမှုကောင်းတဲ့သူကကြတော့ငါတို့ခေါင်းဆောင်ကငါတို့ကိုတေးရင်းနဲ့မပို့ငါတို့ကိုတေးရင်းနဲ့ဆွဲခွန်မှာဖြစ်တဲ့အတွက် तू ပြောတဲ့စကားတွေကငါတို့ကိုဟာခုနလိုမျိုးတေးလန်းပို့မဲ့ဟာတွေမဟုတ်ဘူးဆိုတော့ तू ကောင်းနားလေအဲအဲ့ခါမှာရဲရဲဆုံးဖြတ်တဲ့ဒါခေါင်းဆောင်ရဲ့အမိန်ပေးမှုတွေကိုကောင်းမွန်စွာလိုက်နာနိုင်တယ်ဆိုရင်အဲ့တိုက်ပွဲကလုံးဝအလှည့်ပြောင်းဖြစ်သွားတယ်အဓိကတော့ခြုံခိုခံရတာပဲဖြစ်ဖြစ်ပေါ့နော်။ဒါလောကကြိုတင်ချင်မုန်းခံရတာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးအခြေအနေမျိုးတွေမှာခုနလိုအမိန်နာခံတက်မှုကအရန်ရေးပါ။အဲ့ဟာကကျွန်တော်တို့ဒီတော်လိုင်းရေးတက်ဖွဲ့တွေထဲမှာအပြည့်အဝသွားတွေ့အပြည့်အဝသွားတွေ့ဟိုဘယ်လိုပြောမလဲအစောပိုင်းကာလတွေမှာတော့ဒါခုနလိုမျိုးဒါတေချာနားမလည်တဲ့အချိန်တွေမှာတော့ခုနလိုလိုအပ်ချက်တွေရှိကောင်းရှိနိုင်တယ်။ဒါပေမဲ့အခုနောက်ပိုင်းတွေမှာကျတော့အဲ့လိုပုံစံမျိုးမဖြစ်တော့ဘူး။ငါတို့ပုံရံငါတို့လိုအပ်လို့ခိုင်းတာ။ငါတို့ကိုရံငါတို့လိုအပ်လို့ပြောတာ။ငါတို့ကိုလိုအပ်လို့အမိန်ပေးတာ။အဲ့ဥစားကငါတို့အကောင့်ထဲဖုန်နိုင်နေဆိုရင်ငါတို့ဘာမှဖြစ်စရာအကြောင်းမရှိဘူးဆိုတော့စိတ်မျိုးတွေဝင်သွားပြီးတော့အခုဆိုရင်တိုက်ပွဲထဲမှာရင်းရင်းချင်းတိုက်ပွဲဝင်နေကြတယ်လုံးဝအုံနောက်နဲ့တိုက်နေကြတဲ့စစ်သားတွေအများကြီးဖြစ်လာစေတယ်ပေါ့နော်အဲပြီးတော့ကျတော့အဲတခုခုဆိုရင်ဗျာအဲ့လိုစစ်တပ်ထဲမှာဆိုဗျာတရားရှင်ပြီးပြောတာပေါ့နော်စစ်တပ်ထဲမှာဆိုရင်သူကအဲသူတို့ပုံမှန်တန်းစီရတဲ့တန်းစီချိန်တွေရှိတယ်ပုံမှန်အလုပ်လုပ်ရတဲ့အလုပ်ချိန်တွေရှိတယ်အဲ့ဒီအလုပ်ချိန်ပြင်ပမှာတခုခုသွားခိုင်းနေဆိုရင်မျက်ခွက်တွေကပြက်ရင်းကုန်လားပြန်ပါအငါတို့ဒါအလုပ်ချိန်လည်းမဟုတ်တော့ဘူးငါတို့တတ်မှတ်ထားတဲ့အချိန်ထက်ကျော်လွန်ပြီးတော့လာခိုင်းနေတယ်ပေါ့နော်ဘလို့လိုအပ်ချက်အရာပဲဖြစ်ဘာပဲဖြစ်ဖြစ်အဲ့လိုမျိုးခိုင်းလိုက်ပြီးဆိုရင်သူကလုံးဝမျက်နှာတွေပြက်ဝင်းပြက်ရင်းပြီးတော့တုံမှုံပြီးတော့မကြင်မနဲ့နဲ့မလုပ်ဘဲလည်းမနေရအောင်လုပ်ရတယ်အဲဒါမဲ့မကြင်မနဲ့ဖြစ်တယ်အဲ့အရာရှိကိုနောက်ွယ်မှာဆဲမယ်ဆူမယ်အချင်းချင်းပေါက်ကွဲမယ်အာခုနလိုဘားလိုက်ထဲမှာဆိုရင်အဲ့အရာရှိလာပြောပြီးတော့ထွက်သွားပြီးဆိုတာနဲ့အာဆဲဆူပြီးတော့ဟာမင်းတို့စောက်လို့ကြီးပဲအာကိုပါကိုအချိန်နဲ့ကိုမနေရဘူးဆိုတော့ပုံစံမျိုးနဲ့မကြည်မနဲ့ဖြစ်ကြတာမျိုးရရှိတယ်။အဲလိုကောင်မျိုးတွေနဲ့ခုနလိုအလုပ်တွေလုပ်တဲ့အခါမှာဘယ်လိုလုပ်အဆင်ပြေနိုင်မလဲပေါ့နော်။အဲဒါမဲ့ကျွန်တော်တက်ဖွဲ့တွေကအဲ့လိုမဟုတ်ဘူး။အဲကျွန်တော်ရောက်ွားချိန်မှာတချို့ရက်တွေဆိုရင်အဲ့လိုညာဘက်တွေအထိပေါ့နော်။ညာအဲ့လိုမျိုးညနေတည်းအထိအလုပ်လုပ်နေရတဲ့အဖွဲ့တွေရှိတယ်။အဲညနေတဲ့အချိန်ကျမှအလုပ်ပေါ်လာတာမျိုးရရှိတယ်။အဲအဲ့လိုအချိန်မျိုးမှာကိုယ့်အဖွဲ့တွေကဝုန်းနဲ့ကောက်လိုက်သွားတာတွေဝုန်းနဲ့ကောက်ပြီးတော့ထွက်သွားတာမျိုးတွေအဲလိုတွေလုပ်တယ်တချို့ဆိုရင်အိပ်ပျော်နေကြ။အချို့ဆိုနားနေကြ။ဒါပေမဲ့အဲ့လိုမျိုးလုံးရှိလာပြီဟေ့ဆိုပြီးတော့ခေါ်ကြပြီဆိုတဲ့အခါမှာတကြောင်မှမျက်နှာမပြတ်ဘူးလုံးဝမျက်နှာမပြတ်အဲ့တော့ကိုလုံးဝအသင့်ကိုတယောက်တည်းနဲ့မဟုတ်ဘူးကျန်တဲ့သူတွေတက်ပါလိုက်ပြီးတော့ဆော်ဩပြီးတော့ခေါ်ပြီးရတဲ့သူတွေရှိတယ်အဲချက်ချင်းလုံးဝအသင့်ခဏကောက်စီယူနီဖောင်းကောက်ဝဲတနက်ကောက်လွယ်အခုမှကောက်ပတ်ပြီးတော့လုံးဝချက်ချင်းခေါင်းဆောင်နဲ့အတူတူပါသွားနိုင်အောင်အသင့်ပြင်ထားတဲ့လူတွေရှိတယ်အဲ့လိုခြေနေမျိုးမှာသမင်းမစားရသေးတဲ့လူတွေလည်းရှိတယ်သမင်းစားရတဲ့တန်လန်းကြီးလိုက်သွားရတဲ့သူတွေလည်းရှိတယ်အိပ်ပျော်နေလို့နှိုးပြီးတော့ပါသွားရတယ်လည်းရှိတယ်ဒါပေမဲ့အဲ့လူတွေအကုန်လုံးမျက်နာတစ်ချက်မပြတ်ဘူးလုံးဝကြည်ကျင်နေနေပဲအဲ့ဒီခေါင်းဆောင်နဲ့ဒီလိုမျိုးလှုပ်ရတဲ့ခါမှာဒီလှုပ်ပုံမှာတကယ်ကိုဟိုအမိန်နာခံမှုကောင်းပြီးတော့ဗောနော်မျက်နာတစ်ချက်မပြတ်ဖ ೇನೆ အဲလုံးဝကိုလှုပ်ဆောင်နေကြရတဲ့သူတွေအများကြီးတွေ့ရတယ်ဗောဒါကလည်းအဲဒီတိုက်ပွဲတွေမှာအောင်မြင်ရခြင်းအချက်တည်းလို့ဒါကျွန်တော်တော့ယူဆတယ်နောက်တစ်ခုကတော့အလိုက်တိတက်တာပေါ့နော်အလိုက်တိတက်တယ်အလိုက်တိတက်တယ်ဆိုတာကဒါလူကြီးကျဲအရေးအကဲကိုယ့်ရဲ့ခေါင်းဆောင်ရဲ့အရေးအကဲမျက်ရည်မျက်ကဲအဲမျက်နှာမျက်ကဲဒါကိုလည်းအလိုက်တိကြီးစုနေရမျိုးတွေလေအဲရှိတယ်ပေါ့နော်ရှိတယ်အဲ့ဒါတွေကလည်းအရင်ရေးကြီးတယ်အဲဟိုစစ်တပ်ထဲမှာကြတော့ဘာဖြစ်လဲဆိုတော့သူကလူကြီးနဲ့ဝေးတဲ့နေရာမှာနေခြင်းကြတယ်ဘာလို့ဆိုတော့အဲ့ကလူကြီးမပြီးသားလို့အိုက်ကောင်ကလည်းခုနလိုပေါ့နော်ဟိုကိုယ့်ရဲ့လက်အောက်ငယ်သားပေါ်မှာထားသင့်တဲ့စီကံပါညာစောင့်ထိန်အပ်တဲ့ဟာဘာညာဆိုဘာမှမရှိဘူးအဲခွေးလုံနွားလို့ခိုင်းနေအခွေးလုံနွားလို့ပြောတယ်ပေါ့နော်အဲ့လိုမျိုးပြောဆိုတာဖြစ်တဲ့အတွက်အဲ့ဒီလောက်ငယ်သားဆိုရဲကောင်ကလည်းအဲ့လူကြီးနဲ့ဝေးတဲ့နေရာမှာနေတယ်အဲ့လူကြီးကလှမ်းပြီးမျက်နှာမျက်တကယ်နဲ့လှမ်းပြီးတော့ချက်ပြတယ်ဆိုရင်တော့မှမမြင်ညောင်ဆောင်ပြီးတော့ကိုယ့်ကိုလှုပ်ချင်ရင်လှုပ်ရှောင်ထွက်အဲ့လိုမျိုးပုံစံမျိုးတွေပဲကျွန်တော်တွေ့ခဲ့ရတယ်အဲဒါမဲ့ကျွန်တော်တို့တပ်ဖွဲ့ကြအဲ့လိုမဟုတ်ဘူးသူတို့ကိုဘယ်သူမှအဲ့ဒါတင်ပေးထားတာမဟုတ်ဘူးဗျာ
เออจนเราด่าตั้งไว้ตั้งคู่มาด่าเนี้ยแบบเนาะเออจนเราไอ้ก็ยินดีเนี่ยสก้าพิโอนี่สก้าพิโอเนี่ยเช่นมาตุลุยก็งงว่าที่อาคารเนี่ยนี่ทัวร์ลาไลเออเปลี่ยนมาทัวร์ตัวไลเปลี่ยนเวรลาไลเออตุลุกก็ไม่เอาลูกตุลุกเนี่ยทำไมตัวเลยบาลาลูกวิลาบาลูกใครน่ะมาหูทำไมไอ้ยี่เลียท้าวชกจนเราเนี่ยสก้าพิโอเนี่ยเนี่ยตัวไอ้ก็งงจีเนี่ยงาบุยบาลูเลยงาบุยบาลูมลูเลยจนเราเนี่ยพิโอเนี่ยเนาะพิโอเนี่ยเนี่ยตัวแหลมแหลมมีอ่ะกุยบาบาบาชาเลยเออบาลูราเลยအဲ့သူလမ်းပြီးတော့မေးအာဘာမုံနေနေမြမမင်းနေသူအတိုင်းပြန်ပြီးတော့ကျွန်တော်စကားပြောတယ်အပြင်ဟိုကထွက်လာပြန်ပြီထွက်လာပြီဆိုတော့ဟိုဘယ်သူခေါ်မလို့လဲအဲ့ဘယ်သူလိုတာလဲကျွန်တော်ဘာလုပ်ပြရမလဲဟာအဲ့လိုမျိုးအဲ့လိုလိုက်ကြည့်နေအာကိုကောင်းဆောင်ဘယ်ချိန်ထောက်ထွက်သွားတာလဲဘာလုပ်နေရလဲသူဘာရှာနေရလဲအာဟာခွေးဘာလဲဆက်လိုတာလားအဲတကယ်လိုတာလားအာသွင်းဖို့လားအဲ့လိုမျိုးပြလုံးဝအလိုက်တတိနေအတိုင်းနေနေရမျိုးတွေတွေ့တယ်အဲပြီးတော့ကျတော့အဲဒါစစ်တပ်ကကောင်းနေဆိုရင်ဗျာတခုခုဆိုရင်အောက်ချီအားစအကုန်လိုက်ပြောပါအောက်ချီအားဆိုတာအဲ့တော့မနဲ့မိုးလင်းလာတယ်။သူလောက်ရမယ့်အလုပ်ပဲ။အောက်ကကောင်ကသူလောက်ရမယ့်အလုပ်ပဲ။ဒါပေမဲ့အဲ့ဟာကိုအကြီးလှုပ်တဲ့ကောင်ကခေါင်းဆောင်လှုပ်တဲ့ကောင်ကလိုက်ပြီးတော့ပြောဆိုနေရ။ဟဲ့မင်းဖုံးအားသွင်းပြီလား။ဟဲ့မင်းပါပန်းအားသွင်းပြီလား။အာမင်းဟိုဒရုန်းတွေအားသွင်းပြီလား။အဲ့လိုပုံစံမျိုးပေါ့နော်။သူလောက်ရမယ့်ဟာကိုလိုက်ပြီးတတိပေးနေရ။ခေါင်းဆောင်လှုပ်တဲ့ကောင်ကတတိပေးနေရ။ဟာအဲ့ချိန်မှာဟာဟုတ်ကဲ့ကျွန်တော်မလုပ်ရသေးဘူးသွင်းလိုက်မယ်ဘာညာ။မှန်ဆိုအဲ့လိုမျိုးပြောစရာမလိုဘူး။အဲ့လိုမျိုးလိုက်ပြောနေရ။လိုက်ပြောနေရကြတော့အဲ့အဲ့ခေါင်းဆောင်လှုပ်တဲ့သူကအเจ้าရတယ်အများကြီးကောင်းနေထည့်နေရပေါ့ပြောရမယ်ဆိုတော့ဘာလို့လဲဆိုတော့ဟာသူ့အောက်ကကောင်တွေကိုစိတ်မချဘူးလေစိတ်မချဘူးဆိုတာဒီကောင်တွေကအများတန်းမှာဟိုခိုင်းတဲ့အတိုင်းဆိုတာထက်ပေါ့နော်သူတို့လှုပ်ရမယ့်အလုပ်တော်မှမလုပ်တဲ့အခါတာဝန်မကြည်တဲ့အခါအဲ့အောက်ကကောင်တွေအတွက်ပဲသူကကောင်းနေထည့်ပြီးစဉ်းစားနေရအဲ့အတွက်ကိုကောင်းနေမှာနေရာပေးရအောက်ကောင်အားမသွင်းပြီးရလားဟာဟိုကောင်စာမပို့ပြီးရလားအဲ့လိုမျိုးလိုက်မေးလိုက်ပြီးတော့ဟိုကဖြစ်နေသူ့မှာစဉ်းစားမယ့်အเจ้าရတယ်အများကြီးဖြစ်သွားအဲ့ကြောင့်ခေါင်းဆောင်လှုပ်တဲ့ကောင်ကအများတန်းမှာဖြစ်စည်းမှုတွေများတယ်ကျွန်တော်တက်ဖွဲ့တွေကအဲ့လိုမဟုတ်ဘူးဒီကောင်းဆောင်ကိုလုံးဝဝင်ပော့အောင်လိုက်ပြီးတော့တာဝန်ထမ်းဆောင်ပေးနေတယ်ဆိုတဲ့ဟာမျိုးတွေအများကြီးမြင်ရအဲ့ကျသူတို့ကသူတို့ရဲ့အလုပ်တွေကိုတာဝန်တိတိနဲ့ဘယ်သူမှပြောစရာမလိုပဲနဲ့ကိုယ့်ရဲ့အသိစိတ်တည်းနဲ့လုပ်တဲ့အခါအဲ့ကောင်းဆောင်လုပ်တဲ့လူကလောင်းငင်သားကိုလုံးဝစိတ်ချရတယ်ဟာငါကောင်နေဘာပဲဖြစ်ငါပြောထားရင်ပြောထားတဲ့အတိုင်းအကုန်အဆင်ပြေတယ်တခါပဲပြောလိုက်လုံးဝမှတ်ထားပြီးတော့အမြဲတမ်းမှဒီဥစ္စာကိုသူကခေါင်းထဲမှာထည့်ပြီးလှုပ်ဆောင်နေတာဖြစ်တဲ့အတွက်စိတ်ချရတယ်အဲ့ကြတော့အဲ့ကောင်းဆောင်လုပ်တဲ့လူကအချားအရေးကြီးတဲ့ခေါင်းထဲပေါ့နော်အချားအရေးကြီးတဲ့အကြောင်းအရာတွေကိုပဲထည့်စရာပဲရှိတယ်ပေါ့နော်အဲ့ဆိုတာစီရင်နဲ့ပတ်သက်လို့ဒီတက်ပို့ပြီးအရေးကြီးတဲ့ဟာဆိုတော့အားသွင်းတဲ့ဟာထက်ပို့ပြီးအရေးကြီးတဲ့တိုက်ခိုက်ရမယ့်ဟာကိုသူခေါင်းထဲထည့်ဖို့အချိန်ရတယ်ကောင်းကောင်းစဉ်းစားခွင့်ဒါရတယ်ပေါ့နော်အဓိကတော့ကိုယ့်ရဲ့လူကြီးဝင်ပော့အဲဒီလူကြီးကိုဝင်ပော့အောင်အောက်ကအဖွဲတွေကလည်းအလိုက်တတိနဲ့လှုပ်ဆောင်ပေးနေကြတယ်ဟာအဲ့လိုမျိုးအဖော်နဲ့အထက်နဲ့အောက်နဲ့အဲ့လိုညီညီညွတ်ညွတ်အဲလုံးဝအလိုက်တတိနဲ့လှုပ်ဆောင်ပေးနေတဲ့အချက်တွေလည်းအများကြီးတွေ့ရတယ်အဲဒါတွေကလည်းတကယ်ကိုပြောရမယ်ဆိုရင်တော့အဲကျွန်တော်တကယ်ကွာခြားတဲ့ဟာတွေပေါ့နော်ကွာခြားတဲ့ဟာတွေကျွန်တော်ကိုယ်တိုင်မြင်ခဲ့ရတယ်နှစ်ဖက်လုံးမှာမြင်ခဲ့ရတဲ့ဟာကိုအခုချိန်မှာကျွန်တော်ပြန်ပြောပြတဲ့ပုံစံမျိုးပေါ့နော်အဓိကတော့ဒါတွေကလည်းအောင်နိုင်ခြင်းရဲ့အဓိကအကြောင်းချက်တွေဖြစ်တယ်ဆိုတော့သိစေချင်တာပေါ့နော်နောက်တစ်ခုကတော့ဒါတကူကောင်းမဆန်တဲ့စိတ်တွေပေါ့နော်တကူကောင်းမဆန်တဲ့စိတ်တွေအဲကျွန်တော်ထားပါတော့ကျွန်တော်တပ်ဖွဲ့တွေကအခုတိုက်ပွဲပေါ်ဆောင်ရတယ်ပေါ်ဆောင်ရတယ်ဆိုတဲ့အချိန်မှာအနောက်ကနေပြီးတော့တိုက်ခတ်ရတဲ့နေရာတွေအထိကိုထမင်းတုပ်တွေလိုက်ပို့တယ်အဲထမင်းတုပ်တွေလိုက်ပို့ရတဲ့ခါမှာအဲဒီတပ်ဖွဲ့မှာ10ယောက်ရှိရင်ရှိမယ်နောက်တပ်ဖွဲ့မှာ15ယောက်ရှိရင်ရှိမယ်အဲအဲ့နေရာအထိကိုထမင်းတုပ်တွေလိုက်ပို့တယ်အဲအဲ့တော့ကျတော့အဲ10ယောက်ဆိုတဲ့အထက်မှာလည်းသူကအလုတ်တောင်ဝင်လုံနေရတဲ့လူက9ယောက်ရှိရင်ရှိမယ်9ယောက်ကနားရတာမျိုးရှိရင်ရှိမယ်အဲကျထမင်းတုပ်10တုပ်ရောက်လာရင်ရောက်လာပြီဆိုတဲ့အချိန်မှာနားနေရတဲ့9ယောက်ကထမင်းစားမယ်ဆိုရင်အဲ့9တုပ်ပဲစားတယ်။ကျန်တဲ့9တုပ်ကဒါခုနလိုမျိုးဒါအလုတ်တံဝင်လုံနေရတဲ့9ယောက်အတွက်ကိုခြံထားပေးပြီးသားလုံးဝတစ်ချက်အရာမယွင်းဘူးမလျော့ဘူးပေါ့နော်။အဲဆိုတော့အဲစစ်တပ်ကကောင်းနေဆိုရင်အဲ့လိုမရအောင်။ဦးတဲ့ကောင်ကအရင်တွေ့ပြစ်တာ။ဒါကတော့ခုနလိုထမင်းတုပ်လိုက်ဖို့လေဗျာ။10တုပ်လိုက်ဖို့ဝေးလိုက်တယ်။အဲ့မှာအရင်ဆုံးတွေ့တဲ့ကောင်ကတွေ့ပြလိုက်တယ်။ဘိုင်းမဝဘူးလား။မဝမဝလို့စားပြလိုက်တယ်။အဲနောက်မှာဟိုလိုလိုဒီလိုလိုနဲ့မှာရှောက်ပြီးတော့ဟိုလိုလွယ်ချဒီလိုလွယ်ချဒါမျိုးပုံစံမျိုးကြီးကျွန်တော်အများကြီးတွေ့ရအကြောင်းတက်ဖွဲ့တွေမှာအဲ့လိုမရှိဘူးအလုံးကတကူကောင်းမဆန့်ဘူးထမင်းတုပ်လေးကသေးရင်သေးလိမ့်မယ်ဝါကျင်မှဝါလိမ့်မယ်ဒါမဲ့ तू တထုပ်စား तू တစ်ယောက်ပဲစားရမယ်ဆိုရင်အဲ့တထုပ်ပဲစားမထိဘူးမတို့ဘူးအဲနောက်ဆုံးကိုတက်ဖွဲ့ရကောင်ကအဲ့လိုမျိုးပေါ့နော်ကိုတက်ဖွဲ့ရသူကအဲကျမရေးခက်ခဲကြောင်းမလို့ထမင်းပို့စားဖို့လိုတယ်ဒါမှမဟုတ်လေ तू ကဘိုက်စားတတ်တယ်အဲ့လိုလူမျိုးအတွက်ကို तू ကထပ်ပြီးတော့ပါ तू ထည့်ကကျွင်ကျွေးသေးတယ်အဲ့လိုမျိုးပုံစံမျိုးလေးတွေကျွန်တော်တွေ့ရတယ်အဲနောက်ကမှတ်မှတ်ရတာကျွန်တော်သတင်းချုပ်မှာပေါ့နော်မိုးမိုးပေးခြင်းတာပေးခြင်းတော့မိုးမိုးဟိုဟာဖြစ်တဲ့အချိန်မှာကျွန်တော်သူ့ကိုမိုးမိုးပေးတယ်အဲအဲ့တရားမိုးမိုးပေးပြီးတော့ကျသူ့ကိုပေးတဲ့ဟာအဲ့မိုးမိုးကသူတယောက်ထဲစားမယ်ဆိုရင်တော့သူကောင်းကောင်းမကောင်းတဲ့အရာတွေစားလို့ရတယ်အဲသူတယောက်အတွက်ဘောဝလည်လည်စားလို့ရတယ်ဒါပေမဲ့သူကကျွန်တော်ကိုဗာပြောလဲဆိုတော့ဟာတယ်ဘွေကျေးဇူးတင်တာဗောတဲ့အဲ့လိုပေးမယ်ဆိုရင်ပေါ့နော်
Jesus tin na bo le chit phu le kaung le pyo da le ya Jesus tin ne bo no di lo myo le ya de kha ja lo de chano ye bo ri le de sit le bo kun bo ya da bo de pyo pyo chin na tu tu ti yaw the twat tu ju lai ma ma ho di mon bo chan ne tu ri wa tu a mya pe au ma tu lo myo mon bo ya de tu ri shi me tacha ma ya de tu ri shi me da mae ma ya de tu ri twat ba tu ya de the ya ni tu mya pe ma a lo chano tu ti yaw de sa lo ye plin ta long kaung kaung taung nai ne so yin naw ma a khu တခြား လူ ਇਹਨੇ မျှစားမယ်ဆိုရင် ဆီလီဖို ကုမိုး လောက်ပဲ ဖြစ်သွားမယ် ဒါပေမဲ့ အဲ့ ဆီလီဖို ကုမိုး လောက်လေးကိုပဲ သူ ခုံမင်းတယ် အကုန်လုံး မျှပေးလိုက် 2 သိန်း ရလား 3 သိန်း ရလား အဲ့ တစ်ဖွဲ့ လုံးစာ ကျွန်တော်တို့ ဒါ ဆီလီ တောက်လိုက်မယ် ကွန်းစားလိုက်မယ် ကျွန်တော်တို့ အတူတူ မျှပြီး 3 လိုက်မယ် ဆိုတဲ့ စိတ်မျိုး ဒါမျိုး တွေ ကျွန်တော် အများကြီး တွေ့ရတယ် တကယ်ကိုပဲ ပေါ့နော် တယောက် နဲ့ တယောက် မမေ့ကြဘူး တယောက် နဲ့ တယောက် ဟို တခုခု ဆိုရင် တတိတယ နဲ့ကို ဖြစ်ကြ ပြီးတော့ တန်ရုံးစင် ကြီးတာ ပေါ့နော် တန်ရုံးစင် ကြီးတာ တော့ ဒါ ကျွန်တော်တို့ အောင်မြင်မှုတွေခုနောက်ပိုင်းနေရကြတယ်ဟိုးရင်တော့တော့ခက်ခက်ခက်ခဲပေါ့လေနော်ဟိုးရင်တော့တော့မဖြစ်မစုံနဲ့ကြိုက်ကြခိုက်ကြအဲ့အချိန်မှာတန်ရုံးစင်ဖြစ်ခဲ့ကြတဲ့သူတွေရှိမယ်အဲ့အချိန်မှာကြာဆုံးသွားတဲ့သူတွေလည်းရှိတယ်ဒါရင်အနာတရနဲ့ဒီတော်လန်ကြီးကိုကြောက်ခိုင်းသွားလိုက်ရတဲ့သူတွေလည်းရှိမယ်အဲ့လိုပေါ့နော်မရှိတော့တဲ့သူတွေလည်းရှိတယ်အဲ့ဒါကြောင့်သူတို့တွေအခုနောက်ပို
di chi ma di ha di ao mi mu di o di du a mien thoa yin tai kaung ma bae bo no nga ne yin ni ya nga aku yi bu du a mien thoa yin kaung ma bae nga nyi le mien lai ya yin kaung ma bae so le a dwe myo ne tharou de wan ne ngo jwe ja a shi ye athi ka lo tan yoe sin dia bo no ta kae tan yoe sin phit twa de kha ma ye bo ye bae sait ko ta kae ko tharou ye di long wa ao mien mu ya de chain ma shou ne mu joun ne chain ma a lo bo no belo a chi ni myo bae joun jo a kon long ga ရပက် ချင်း အတူတူ ਨੇ ဖြတ်တန်းခဲ့ကြတာဖြစ်တဲ့အတွက်ဘလို့အခြေအနေမျိုးဟာဖြစ်ဖြစ်သူတို့တွေသတိတရရှိကြတယ်ဆိုတာလေးတွေ့ရတယ်အဲချို့ဆိုရင်ပြောကြတယ်တကယ်လို့ဒီတော်လိုင်းပြီးသွားတယ်အောင်မြင်ပြီးသွားပြီဆိုရင်တော့မှဒါဒီကြဆုံးသွားတဲ့ရဲဘော်တွေပေးဆက်လိုက်ရတဲ့ရဲဘော်တွေသူတို့ရဲ့မိသားစုတွေကိုလိုက်ပြီးတော့ထိုက်တိုက်တန်တန်သူတို့ဂုံပြူရမယ်လိုက်ပြီးတော့ဒီလူတွေကိုအတိမတ်ပြုတဲ့ပုံစံမျိ
ီပြောတဲ့အခါမှာခုနလိုကြာဆုံးသွားတဲ့ပေးဆက်သွားတဲ့ရေပေါ်တွေအတွက်ကိုတို့အရင်လုံမယ်ဆိုတော့စိတ်ကူကတို့စိတ်ထဲမှာရှိနေတာပေါ့နော်အဲတို့တွေအောင်ဝဲခံမယ်ဒါပေမဲ့အောင်ဝဲမခံခင်မှာတော့ဒီကြာဆုံးသွားတဲ့ရေပေါ်တွေအတွက်ကိုကျွန်တော်လုံပေးရမယ်ဆိုတော့စိတ်မျိုးတွေတွေ့ရဒါတွေကတကယ်တမ်းပြောရင်တိုက်ခတ်ရေးတပ်ဖွဲ့တစ်ခုမှရှိတဲ့အထက်အောက်ဒီအကြီးငယ်လက်မြွေးပေါ့နော်အဲ့လိုတပ်ဖွဲ့ဝင်တိုင်းမှာရှိတဲ့ရှိကြတဲ့စိတ်နေစိတ်ထားတွေခံယူချက်တွေအပြုတ်မှုတွေဆိုတာကိုဒါကျွန်တော်သတိထားမိတယ်အဲ့တော့ကျွန်တော်တို့ဖြစ်စေခြင်းခဲ့တဲ့စစ်တပ်ကိုအခုချိန်မှာကျွန်တော်ကမြင်နေရပြီလို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဖြစ်စေခြင်းနဲ့စစ်သားကောင်းတွေနဲ့ဖွဲ့စည်းနေပြီလို့လည်းကျွန်တော်ကဆိုချင်တယ်ပေါ့နော်ပြီးရင်ပြည်သူအတွက်ကြည့်မယ်ဆိုရင်လည်းပြည်သူနဲ့ပတ်သက်တယ်ဆိုရင်အများတန်းမှာအလေးထားပြီးတော့ပြောကြရရှိအဲဒီအောင်ပွဲရတော့ဘာပြောချင်လဲဆိုတော့အဲမေးကြတိုင်းပါပေါ့အကုန်လုံးကပြောတာအာဒီဒေတာကံပြည်သူတွေလွတ်မြောက်သွားတာပေါ့ဟောဒီဒေတာကံပြည်သူတွေပျော်ရွှင်ရတာပေါ့အဲသူတို့အိမ်တွေသူတို့ပြန်နေရတာပေါ့ပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေပဲပြောတာပြီးရင်ဗျောင်းမြတ်အားပေးကြတကယ်တမ်းပြောရင်သူတို့တော်တဲ့တောင်ထဲမှာလောကအနေစင်းအစားစင်းအခက်ခဲမျိုးစုံနဲ့နေနေရရဆိုပေမဲ့ဒါတိုက်ပွဲနေမြေမှာမဟုတ်တဲ့ပြည်သူတွေအတွက်တော်လန်ပြည်သူတွေအတွက်ကိုသူတို့ကပြန်ပြီးအားပေးကြတယ်အာတင်းခိုင်းတယ်ဟာအတင်းထားကြပါကျွန်တော်တို့တွေလုံနေပါလေကျွန်တော်တို့တွေချနေပါလေပြည်သူတွေအိမ်ပြန်ခွင့်ရတဲ့အထိကျွန်တော်တို့တွေစူးစမ်းပါပါကျွန်တော်တို့ဆက်ပြီးတော့တိုက်ခိုက်ကြပါပါအောင်ပွဲတွေယူပေးကြပါပါအဲဒါကြောင့်ပြည်သူတွေအတင်းထားကြပါတကယ်တမ်းကျွန်တော်တို့ပြည်သူတွေကသူတို့အားပေးရမှာဒါအပြန်လန်ပေါ့လေနော်ဒါပေမဲ့သူတို့ရဲ့စိတ်ထဲမှာအများတန်းပြည်သူဆိုတာကိုဥထိတ်ထားတယ်ဆိုတာကိုမြင်ရတွေ့ရတယ်ဒါကလည်းလုံးဝကွာခြားတဲ့အချက်ပေါ့နော်စစ်တပ်ကကောင်ကပြည်သူကိုပဲနှိမ့်ဆက်ညှဉ်းပန်းမှုလုပ်နေတဲ့အချိန်မှာကျွန်တော်တို့တပ်ဖွဲ့တွေကတကယ်ကိုပြည်သူကိုကာကွယ်မယ်ဆိုတဲ့စိတ်တစ်ခုနဲ့တိုက်ပွဲဝင်နေကြတာပေါ့နော်နောက်ဆုံးတစ်ချက်ကတော့ဒါကြောင့်မြင်တော့ပေါ့နော်စစ်တပ်ကကောင်တွေကရပိုင်ခွင့်တွေရှိတယ်လုံးပိုင်ခွင့်တွေရှိတယ်ပြီးရင်အခွင့်အရေးတွေရှိတယ်ပြီးရင်ရိတ်ခါရှိတယ်လာစာရှိတယ်ပြီးရင်နေစရာရှိတယ်သူတို့မိသားစုတွေအစားနေရထိုင်ရမယ်ဆိုရင်နေလို့ထိုင်လို့ရတဲ့နေစရာတွေရှိတယ်အဲ့လိုမျိုးရှိနေတဲ့ဓာတ်နဲ့ပြည်သူကိုတတ်နေတဲ့စစ်သားဒါမင်းအောင်လိုက်စစ်သားဒါပေမဲ့ကျွန်တော်တို့ PDF တပ်ဖွဲ့တွေကဘာလဲဆိုတော့နေစရာမရှိဘူးလာစာမရဘူးရိတ်ခါဆိုတာဘာမှမသိဘူးအဲ့လိုအခြေအနေမျိုးကနေဘာမှရောက်ပိုင်ခွင့်ဘာမှမရှိထားတဲ့အခြေအနေနဲ့ပြည်သူကိုအသက်ပေးပြီးတော့ကာကွယ်နေတယ်ဆိုတဲ့စစ်သားအဲ့တော့ကြာဘယ်စစ်သားကစစ်သားပူစစ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ကမြေဝါးထင်နေမြင်တွေ့ရတဲ့ဟာပဲပေါ့နော်အဲ့ဒါကြောင့်မလို့လေအခု
ဒီကျွန်တော်ရဲ့တော်လိုင်းတပ်ဖွဲ့ဝင်သူရဲကောင်းတွေကတိုက်ပွဲတိုင်းမှာတဖြည်းဖြည်းနဲ့အောင်ပွဲတွေရလာနေတယ်ဆိုတာဒါတသက်တည်ပဲပေါ့နော်အဓိကတော့စစ်သားမပီသားတဲ့ကောင်းတွေနဲ့စစ်သားပီပီသားသားသူတွေတိုက်ပွဲဝင်ကြတဲ့အခါမှာနှစ်ဖက်တိုက်ခိုက်ကြတဲ့အခါမှာ ဘသူကစစ်သားအစ်လဲဆိုတာကိုပြနေတဲ့ပွဲပဲလို့ကျွန်တော်တို့ပြောချင်တယ်အဓိကကတော့ကျွန်တော်ကဒီနွေဦးတော်လိုင်းမှာကျွန်တော်တိုင်းပြည်အတွက်ကျွန်တော်ပြည်သူတွေအတွက်တကယ်လိုအပ်နေတဲ့စစ်သားတွေကိုရလိုက်တယ်လို့ပဲကျွန်တော်ဒီညနေ့ပြောချင်တယ်